ဒက်ကလန်ရိုက်ကိုကြော်ဖြတ်ပြီး Bruno PFA စုရသွားခြင်းရဲ့နောက်ွယ်ကအကြောင်းရင်းပရိသတ်များလုံးဝမင်္ဂလာပါခင်ဗျာ Red Revival Channel ကနေကြိုဆိုလိုက်ပါရစေ Bruno Fernandes တယောက် PFA တနစ်တာအကောင်းဆုံးကစားသမားစုကိုရရှိသွားတာနဲ့ပတ်သက်ပြီးတော့ဘောလုံးပရိသတ်တွေကြားမှာညှင်းခုန်မှုတချို့ရှိနေပါသည်အထူးသဖြင့် Premier League Champion Arsenal အသင်းရဲ့အဓိကကစားသမား Declan Rice ကိုကြော်ဖြတ်ပြီးတော့ဘာကြောင့်ဖလားမရတဲ့ Man U အသင်းက Bruno ကရသွားတာလေဆိုတဲ့မေးခွန်းပါပဲဒီအဖြစ်ကိုသိဖို့ PFA စုရဲ့သမိုင်းကြောင်းနဲ့သဘောတဘာဝကိုအရင်လေ့လာကြည့်ဖို့လိုပါသည် PFA စုဆိုတာကစားမချင်းချင်းသာတည်တံ့မဲပေးရွေးချယ်ရတဲ့စုဖြစ်ပါသည်ဒီစုရဲ့အဓိကရွေးချက်ကအသင်းလာရောက်နိုင်တဲ့စုဖလားတွေထက်ကစားသမားတယောက်ရဲ့တစ်နှစ်တာအတွင်းကွင်းထဲမှာပြသနိုင်တဲ့ဒုချင်းအထူးကျွန်းဆုံးစွမ်းဆောင်ရည်ကိုအဓိကထားအတိမတ်ပြုချင်းမြင်တာဖြစ်ပါသည်။တမိုင်းတစ်လျှောက်မှာလည်းအသင်းကစုဖလားမရပေမဲ့ဒုချင်းရည်သွေးကထူးကျွန်းလုံးလို့ဒီစုကိုရသွားတဲ့ကစားသမားတွေအများကြီးကိုရှိခဲ့ပူပါသည်။2019-2020 ရာသီက Kevin De Bruyne 2012-2013 ရာသီတုန်းက Gareth Bale နဲ့2013-2014 ရာသီက Luis Suarez တို့တည်တည်ရခဲ့ကြတော့ကလည်းသူတို့ကစားနေတဲ့အသင်းတွေက EPL ချန်ပီယံမဖြစ်ခဲ့ကြပါဘူး။ဒီဘရိုင်းရတဲ့နှစ်ဆိုရင်လီဗာပူးက EPL ချန်ပီယံဖြစ်ခဲ့ပြီးတော့ဒီဘရိုင်းကတရားတီတွင်းဂိုးဖန်တီးမှုအချိန်20နဲ့ခြေစွမ်းပြနိုင်ခဲ့လို့ရသွားတာပါအခု Bruno ကအဲ့ဒီဘရိုင်းရဲ့အချိန်20စံချိန်ကိုတော့မှ22ချိန်နဲ့ချိုးဖြတ်ထားတာဖြစ်ပါတယ်ဒါကြောင့်ဒီစုကို Bruno ကလွယ်လို့တခြားထိုက်တန်တဲ့သူလုံးဝမရှိကြောင်းထောက်ခံတင်ပြလိုက်ရပါတယ်ညီကိုတို့ကရော Bruno PFA စုရသွားတဲ့ပုံဘယ်လိုမြင်ကြလဲမိမိတို့ရဲ့အမြင်လေးတွေကိုလည်းပြောပေးသွားခဲ့ကြပါဦး